မင်္ဂလာပါရှင် UATV သတင်းလောအစီအစဉ်ကကျေးဇူးပါတယ် UATV စစ်စစ်တွေကိုအမေရိကန်ပြည်အောင်စုမြို့တော် Washington DC ကနေထုတ်လွှင့်ပေးနေပါတယ်ရှင် Oxford တက္ကသိုလ်နဲ့ AstraZeneca ဆေးကုမ္ပဏီတို့ဘူးရဲဆန်သက်ထုတ်လုပ်မဲ့ COVID-19 ကာဝယ်ဆေးကိုကြီးတိမ်မှရေးပေါ်အသုံးပြုပြင်တည်ပြလိုက်ပါတယ်မြန်မာနိုင်ငံမှာဗိုလ်ထုနေက COVID-19 ရောဂါကြောင့်သေဆုံးသူ28ဦးထပ်တိုးလာတဲ့ကြောင်းနိုင်ငံတကာဒီရောဂါကြောင့်သေဆုံးသူပေါင်း2660ကျော်သွားပြီဖြစ်ပါတယ်ဒီလိုနောက်ဆုံးရသတင်းတွေနဲ့အတူနောက်ပိုင်းမှာတော့အထူးစီစဉ်ကိုလည်းတင်ဆက်ပေးဖို့ရှိပါသေးတယ်အခုကတော့အရင်ဆုံးနောက်ဆုံးရသတင်းတွေကိုတင်ပြပေးပါမယ်ဗြိတိန်နိုင်ငံ Oxford တက္ကသိုလ်နဲ့ AstraZeneca ဆေးကုမ္ပဏီတို့ပူးတွဲဆန်းသက်ထုတ်လုပ်မဲ့ COVID-19 ကာကွယ်ဆေးကိုဗြိတိန်မှာအရေးပေါ်အသုံးပြုခွင့်အတည်ပြုလိုက်ပါပြီဒါကြောင့်ဗြိတိန်ဟာဒီ AstraZeneca ကထုတ်တဲ့ COVID ကာကွယ်ဆေးကိုအသုံးပြုဖို့ပထမဆုံးအတည်ပြုတဲ့နိုင်ငံဖြစ်သွားပါတယ်ကမ္ဘာ့ကိုဗစ်တိုက်ဖျက်ရေးမှာဒီကာကွယ်ဆေးကကြီးမားတဲ့အပြောင်းအလဲတွေဖြစ်စေမှာပါလို့သိပ္ပံပညာရှင်တွေကပြောပါရယ်။ဒီကာကွယ်ဆေးဟာ COVID-19 ရောဂါကို80ရာခိုင်နှုန်းလောက်ကာကွယ်နိုင်တာတွေ့ရတယ်လို့ကာကွယ်ဆေးအသုံးပြုခွင့်စောင့်ကြည့်ချက်မှတ်တဲ့တာဝန်ရှိသူတွေကပြောပါရယ်။အခုဒီ AstraZeneca ကုမ္ပဏီရဲ့ကာကွယ်ဆေးမတိုင်ခင်မှာတော့ Pfizer နဲ့ BioNTech ကုမ္ပဏီတွေကထုတ်လုပ်တဲ့ COVID ကာကွယ်ဆေးကိုဗြိတိန်မှာအသုံးပြုခွင့်အတည်ပြုထားပြီးတော့ပြီးခဲ့တဲ့သတင်းပတ်တွေကတည်းကကာကွယ်ဆေးထိုးအစီအစဉ်တွေလည်းစတင်နေတာဖြစ်ပါရယ်။အခု AstraZeneca ကာကွယ်ဆေးကတော့ Pfizer ကထုတ်တဲ့ကာကွယ်ဆေးထက်ဈေးနှုန်းသိသာသာပိုတက်တာပြီးသိန်းစီတူလောင်ဖို့လည်းအများကြီးပို့ပြီးတော့လွယ်ကူစေမှာဖြစ်ပါရဲ့ရှင်မြန်မာနိုင်ငံမှာပုတ်ထုနေ့က COVID-19 ရောဂါကြောင့်သေဆုံးသူ28ဦးထပ်တိုးလာတာကြောင့်ပုတ်ထုနေ့အထိနိုင်ငံတော်အတွင်းရောဂါကြောင့်သေဆုံးသူပေါင်း2664ယောက်ရှိသွားပါပြီမနေ့ကသေဆုံးသူ28ယောက်ထဲမှာ17ယောက်ကတော့ရောဂါအခံရှိတဲ့သူတွေဖြစ်တယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ပေါ်ထုနေ့ကတက်ခွဲစမ်းသပ်မှုနမူနာ 18,000 ကျော်စစ်ဆေးခဲ့တာမှာကူးစက်သူပေါင်း989ယောက်ရှိတယ်လို့လည်းဖော်ပြထားပါတယ်။ပြီးခဲ့တဲ့သတင်းပတ်ကစလို့မြန်မာနိုင်ငံမှာနေ့စဉ်ကူးစက်မှုနှုန်းတိတိတတ်တာကျဆင်းလာနေတာလည်းဖြစ်ပါတယ်။ပေါ်ထုနေ့အထိတက်ခွဲစမ်းသပ်မှုနမူနာ 13,000 နီးပါးစစ်ဆေးပြီးစီးခဲ့တာမှာကူးစက်သူပေါင်း 13,300 ကျော်ရှိပြီး 3,000 ကျော်ကတော့ရောဂါပြန်လည်တက်တာပြီးဆေးရုံကဆင်ခွင့်ရသူတွေဖြစ်တယ်လို့ကျန်းမာရေးဌာနကထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံထိုင်းနိုင်ငံမှာတော့ဒီရက်ပိုင်း COVID-19 ရောဂါကူးစက်မှုတွေတိုးလာတဲ့အတွက်ခီးသွွားလည်ပတ်သူတွေနဲ့စီကားလေးရှိတဲ့ပတ်တရားကမ်းခြေမျိုးနဲ့အနီးဝန်းကျင်ဒေသတွေမှာပါပုံထုနည်းကစလို့အသွားလာပိတ်ဆို့ကန့်သတ်မှုတွေချမှတ်လိုက်ပါတယ်။ကြိုတင်ကာကွယ်တဲ့အနေနဲ့လည်းစားတောက်ဆိုင်တွေအဆောက်အဦတွေမှာကျန်းမာရေးဝန်ထမ်းတွေကအိုးသက်စီလိုက်လံပြန်ပေးနေပါတယ်။ဗန်ကောက်မြို့ရဲ့တောင်ဘက်မှာရှိတဲ့ပတ်တရားမျိုးအပါအဝင်ချုံဘူရီခရိုင်အတွင်းကဗန်ဂလာမွန်အရက်မှာမဖြစ်မနေလိုအပ်တဲ့ဈေးဆိုင်တွေကလွဲလို့ကျန်တဲ့ဆိုင်အလုံးကိုပိတ်ထားရမယ်လို့အုပ်ချုပ်ရေးမှူးကအမိန့်ထုတ်ထားပါတယ်။စားတောက်ဆိုင်တွေကိုဆက်ပြီးတော့ဖွင့်ဝင်ပေးချပေးမယ်လို့လည်းဆိုင်ထဲမှာလူတွေထိုင်စားခွင့်ကိုတော့ပိတ်ပင်ထားပါတယ်။စာတင်ကြောင်းတွေကိုလည်းပိတ်ထားပြီး24နာရီဖွင့်တဲ့ကုန်စုံဆိုင်တွေကိုလည်းည10နာရီနဲ့မနက်9နာရီအတွင်းပိတ်ထားဖို့အမိန့်ထုတ်ထားတာပါ။ထိုင်းနိုင်ငံမှာ COVID-19 ရောဂါကူးစက်မှုတွေအစောပိုင်းကသတိသာသာထိန်းချုပ်ထားနိုင်ခဲ့ရကနေဒီလအတွင်းမှာမှကူးစက်မှုတွေတိုးလာတာဖြစ်ပါတယ်။ဗန်ကောက်မြို့အနီးကမြန်မာရွှေ့ပြောင်းအလုပ်သမားတွေအများစုအလုပ်လုပ်ကိုင်နေတဲ့ပင်လယ်စာလုပ်ငန်းမှာကူးစက်မှုတွေအထူးကတွေ့ခဲ့ရတာပါ။ပေါ်ထုနေတော့ကကူးစက်သူ250ထပ်မံအထိပြုထားပြီး240ယောက်ကဒေသတွင်းမှာပဲကူးစက်သူတွေဖြစ်တယ်လို့ဆိုရတာဝန်ရှိသူတွေကပြောပါတယ်။ဥရောပသမဂ္ဂ EU တဲကနေဗြိတိန်နိုင်ငံခွဲထွက်ပြီးတဲ့နောက်ပေါ်ဆောင်မဲ့နှစ်ဖက်ကုန်သွယ်ရေးသဘောတူညီချက်ကို House of Commons လို့ခေါ်တဲ့ဗြိတိန်အောက်လွှတ်တော်ကအတည်ပြုလိုက်ပါပြီ။တဟအဖွဲ့ဝင်28နိုင်ငံပါတဲ့ဥရောပသမဂ္ဂတဲကနေဗြိတိန်ခွဲထွက်ရေးနှစ်နှစ်ချီလှုပ်ဆောင်လာခဲ့တဲ့အချိန်နောက်ဆုံးအခက်အခဲကိုကြော်လွှားလိုက်နိုင်တာလည်းဖြစ်ပါတယ်။ဒီကဲတဲ့ရင်ပတ်တုံက EU နဲ့သဘောတူခဲ့တဲ့ဒီစာချုပ်ကိုဗြိတိန်အောက်လွှတ်တော်မှာ922/83နဲ့ပုံထုနေတော်ကအတည်ပြုလိုက်တာပါ။ဒါကြောင့် House of Lords လို့ခေါ်တဲ့ဗြိတိန်အထက်လွှတ်တော်ကိုတင်ပြပြီးဘီယမကြီးအလီဇဘက်ကအတည်ပြုလက်မှတ်ရေးထိုးမှာဖြစ်ပါတယ်။ EU ကနေဗြိတိန်နိုင်ငံတရားဝင်ခွဲထွက်ခဲ့တာတနည်းနည်းပါရှိပေမဲ့လို့စီးပွားရေးအရာဘယ်လိုပုံစံနဲ့ဆက်သွားမလဲဆိုတဲ့နောက်ဆုံးအပြစ်သက်လမ်းခွဲမှုကတော့ EU ဌာနချုပ်တရှိယာဘရဇင်းမျိုးရဲ့ဒေသစံတော်ချိန်ကြာတာရင်းနဲ့ညတကောင်ရံအချိန်မှမှစတင်တာဖြစ်ပါတယ်။ EU ဘက်မှလည်းဥရောပကော်မရှင်ဥက္ကဋ္ဌဦးဇလာဗွန်ဒါလီယွန်နဲ့ဥရောပကောင်စီဥက္ကဋ္ဌရှာစ်မီရှယ်တို့ကလည်းဒီကုံတွေရေးသဘောတူစာချုပ်ကိုပုံထုနေတော့ကလက်မှတ်ရေးထိုးခဲ့ကြတာဖြစ်ပါရဲ့ရှင်အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်ကိုဗစ်ကရောဂါရင်ဆိုင်ခဲ့ရတဲ့နှစ်ဖြစ်တဲ့2020လွန်ပြီးနှစ်သစ်2021ခုနှစ်ကစလို့သက်ရှိသရဝါအပေါင်းကျန်းမာငြိမ်းချမ်းစေဖို့ဘာသာပေါင်းစုံခေါင်းဆောင်တွေက VOA မြန်မာပိုင်းအစီအစဉ်ကနေတဆင့်ဆုတောင်းမေတ္တာပို့သထားပါတယ်။ရရှိခဲ့တဲ့သင်ခန်းစာတွေကိုရယူပြီးငြိမ်းချမ်းရေးအတွက်အကျိုးရှိအောင်ဆောင်ရွက်ကြဖို့နဲ့ငတ်မို့ခေါင်းပါမှုတွေပပျောက်ရေးအတွက်လှုပ်ဆောင်ကြဖို့ကိုလည်းတိုက်တွန်းထားပါတယ်။ VOA မြန်မာပိုင်းအစီအစဉ်ကစူးစီးတင်ဆက်ထားပါတယ်ရှင်။ကမ္ဘာကနိုင်ငံလူနိုင်ငံသားအားလုံးအချင်းချင်းလ
လူသားချင်းချင်းဆိုတဲ့သာနာနားလည်မှုတွေနဲ့ကြည်ပြီးတော့မေတ္တာတရားတွေနဲ့အပြန်အလှန်ချစ်ခင်မှုတွေနဲ့နေကြပြီးတော့အားလုံးရဲ့နှလုံးသားထဲမှာကိုစီကိုငါမေတ္တာဓာတ်တွေကိန်းဝတ်ပြီးတော့နေနိုင်ကြပါစေလို့ကိုစီတို့ဆုတောင်းမေတ္တာပို့တာလိုက်ပါတယ်။မိသားစုတိုင်းအဲကြံကြံမာမာနဲ့လူမျိုးရဲ့စာဝတ်နေရေးမှာဆက်လက်လုပ်ကိုင်နိုင်ပြီးတဲ့နောက်သူသဖြင့်စစ်ဆောင်စခန်းတရားလည်းပဲမြို့ရဲ့ဒေသမှာပြန်လည်သွားပြီးတဲ့နောက်အဲငကိုတိုင်းပဲကောင်းမှုစွာနဲ့အချမ်းသာရစွာနဲ့နေနိုင်ဖို့ရတယ်လည်းပဲကျွန်ုပ်အနေနဲ့ဆုတောင်းပါတယ် new normal ဆိုပြီးတော့ကျွန်တော်တို့အတုံးနှုံးလေးတွေပေါ်လာတယ်ဒါစိတ်သိပ္ပံရော social science လူမှုသိပ္ပံရောလူတွေရဲ့ဆက်ဆံမှုเนาะ behavior တွေမှာရောဒါတွေကအများကြီးပါလာပြီစင်ကျင်စရာလေးတွေစင်ကျင်စောင့်စရာတွေစောင့်ရှောင်စရာတွေရှောင်တိတ်ပြီးတော့တဘာဝကြီးနဲ့ဆက်ညင်ပြီးနေစရာမလိုပါဘူးဒီအပြုတ်အမူလေးတွေကကျွန်တော်တို့တွေ့ကျမ်းမာရေးတွေမဟုတ်ဘူးလူမှုရေးရောစီးပွားရေးရောနိုင်ငံရေးရောတနည်းအားဖြင့်ဘာသာရေးအတွက်ပါအထောက်အကူပြတဲ့ကိစ္စရပ်တွေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုလာမဲ့2021ခုနှစ်အဲ့ဒီနှစ်မှာလည်းပဲကျွန်တော်တို့လူသားတွေဟာနော်ရရှိလာတဲ့သင်ကန်းစာများကိုအကျိုးရှိစွာအသုံးချပြီးတော့ကနဘောအစလုံးညီညာကြီးအတွက်ကိုတိစောက်နိုင်ပါစေလို့ကျွန်တော်ဆုတောင်းမေတ္တာပို့ရင်းနေကုန်ချို့ရပါတယ်ဟိုမြန်မာနိုင်ငံမှာဆိုရင်မြန်မာနိုင်ငံကဒီ2021ကနေစပြီးနောက်နှစ်ပေါင်းများစွာတိုင်အောင်ပေါ့နော်ဟိုစစ်မှန်ပြီးတော့ဟိုတိုင်းသားအားလုံးလူမျိုးဘာသာအားလုံးပါဝင်တဲ့ဟိုဒီဘယ်လိုပြောအေဂျန့်နဲ့ဟိုပြည်တော်စုစစ်မှန်ကြီးကိုဟိုရရှိပါစေဖော်ဆောင်နိုင်ပါစေပေါ့နော်ပြီးတော့လူမျိုးဘာသာတွေဘလောက်ပဲကိုလိုမတူမကွဲပြားနေပါစေဟိုတိုင်းသားတွေဘလောက်မတူညီမကွဲပြားနေကြပါစေဟိုကိုတို့ကဒီမြေမှာမွေးပြီးဒီမြေမှာကြီးလာကြတဲ့အမိမာမြေကြီးရဲ့သားသမီးတွေဖြစ်တဲ့တကြောင်အားလုံးအယူဆအတွေးကိုမတူတာတွေကိုဘေးထားပြီးတော့ကိုလိုတက်ညီလက်ညီနဲ့ဟိုနိုင်ငံတော်ကြီးဟိုနိုင်ငံတော်ကြီးဖွံ့ဖြိုးတိုးတက်အေဂျင့်တာရတဲ့စစ်မှန်တဲ့ငြိမ်းချမ်းတဲ့မြန်မာနိုင်ငံတော်ကြီးဖြစ်ပါစေလို့ဆုမကောင်းတောင်းပေးချင်ပါတယ်UATV တင်လို့အစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါရရှင်။2020ခုနှစ်အတွင်းမြန်မာနိုင်ငံရေးထူးခြားတဲ့ဖြစ်စဉ်တွေအပေါ် VUE မြန်မာပိုင်းအစီအစဉ်အယ်ဒီတာဦးကျော်စန္ဒာကိုကိုဝင်းခတ်မောင်ကဆက်သွယ်မေးမြန်းပြီးအထူးအစီအစဉ်ဖြစ်တင်ဆက်ထားပါရရှင်။အားလုံးပဲမင်္ဂလာပါ။မကြာခင်မှာ2020ခုနှစ်ကုန်ဆုံးပြီးတော့နှစ်သစ်ကူးပြောင်းတော့မှာဖြစ်ပါရယ်။ဒီ2020ခုနှစ်ဟာဒီတကမ္ဘာလုံး COVID-19 ကာယရောဂါတန်ဆိုးကြီးကိုစိုးစိုးဝါခံခဲ့ရတဲ့နှစ်တစ်နှစ်ဖြစ်ပါရယ်။ကျွန်တော်တို့ VUE ဝိုင်းတော်သားတွေအနေနဲ့လည်းရုံးမတက်ရပဲဒီနေနေကနေပဲလှုပ်လှုပ်ကြရတာခုဆိုရင်လအတော်ကြာသွားခဲ့ပြီဖြစ်ပါတယ်ဒါပေမဲ့လည်းနှစ်စဉ်တင်ဆက်ပေးနေကြဒီနှစ်ကုန်မှာမြန်မာနိုင်ငံရေးမှာဖြစ်ပေါ်ခဲ့တဲ့အရေးကြီးကိစ္စတွေကိုသုံးသပ်တင်ပြတဲ့အစီအစဉ်ကိုတင်ဆက်ပေးချင်ပါသေးတယ်ဒီအတွက်တော့အထူးတလဲမိတ်ဆက်ပေးကြမလို့ရဲ VOE မြန်မာပိုင်းအယ်ဒီတာဦးကျော်စံသားနဲ့အတူကျွန်တော်ကဆွေးနွေးသုံးသပ်တင်ပြချင်ပါတယ်ဟုတ်ကဲ့မင်္ဂလာပါအင်ကေနေကောင်းတယ်နော်ကောင်းပါရဲ့ကိုရင်းခမ်းမင်္ဂလာပါဟုတ်ကဲ့ခင်ဗျာဒီကျွန်တော်2020အတွင်းမှာပေါ့နော်ဘာတွေဖြစ်ခဲ့တယ်ဆိုတာကိုစပြီးတော့ရေးတွက်မယ်ဆိုရင်ဒီ ICJ နဲ့စပြီးတော့ရွေးကောက်ပွဲနဲ့အဆုံးသတ်တယ်လို့ပြောရရမလားမှန်ပါတယ်ဒီကြားထဲမှာကိုဝင်းခန့်ညီတိုင်းမှာပြောထားတဲ့ COVID ကာယရောဂါအကြောင်းရယ်နောက်လက်နက်ကင်ပဋိပက္ခတွေအစီမြင့်တက်လာတာရယ်ညီညာရေးဆွေးနွေးပွဲကိစ္စတွေရယ်အဲဒီနောက်ဆုံးမှာတော့ရွေးကောက်ပွဲအလွန်မှာဒီအင်းနဲ့လက်နက်ကင်ပဋိပက္ခအစီအစဉ်နဲ့ကြာသွားတယ်ဆိုတဲ့ကိစ္စတွေနဲ့အဆုံးသတ်မယ်လို့ယူဆပါတယ်ပြမအောင်နေတယ်ပေါ့နော်တကယ်တော့ဒီ Rohingya Muslim တွေကိုလူမျိုးတုံးတတ်ဖြတ်တယ်ဆိုပြီးတော့ဒီမြန်မာကိုကမ်ဘီယာကနေဒီဆွဲချက်တင်ခဲ့တာကို ICJ ကကြားနာစစ်ဆေးတာဒီ2019ဒီဇင်ဘာပေါ့နော်ကျွန်တော်ဒီ The Hague မှာသွားပြီးတော့ကျွန်တော်တို့ကိုယ်တိုင်သတင်းသွားယူခဲ့တာမှတ်မိအောင်ပဲထင်ပါတယ်ခင်ဗျာဟုတ်ပါတယ်အဲ့မှာမြန်မာနိုင်ငံကိုစားအတိုင်းမြန်မာပုဂ္ဂိုလ်ဒေါင်းဆန်းစုကြည်ကသွားရောက်ခြေပါပါတယ်ပထမတစ်ချက်ပြောချင်တာကတော့ Rohingya threat သုံးနှုန်းကိုမြန်မာဘက်ကလက်မခံပါဘူး Rohingyaဒီပေါ်မှာမြန်မာစစ်တပ်ကဒါလူမျိုးလုံးတပ်ဖြတ်ခဲ့တဲ့ဆိုရဲဂမ်ဘီယာရဲ့ဆောက်လွှဲချက်နဲ့မြန်မာဘက်ကပြန်လည်ဆောက်လွှဲချက်တွေကိုလက်ခံကျင်းပပြီးနောက်2020 January 23မှာ ICJ ကဆုံးဖြတ်ချက်ချပါတယ်။အဲ့မှာဂျာဖြတ်လုပ်ထုံရမယ့်အစီအစဉ်တွေ provisional measures ဆိုပြီးတော့ genocide ဖြစ်နိုင်တဲ့အခြေအနေတွေကိုမြန်မာဘက်ကဟန်တာပေးဖို့နဲ့ကျူးလွန်ခဲ့တဲ့လူရက်တွေအတွက်စစ်ဆေးအထောက်အထားတွေကိုမဖျက်ဆီးဖို့စတာတွေပါဝင်ပါတယ်ပြီးတော့လှုပ်ဆောင်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့လည်း6လတကြိမ်အစီရင်ခံရမယ်လို့သူကဆုံးဖြတ်ထားတာဖြစ်ပါတယ် The court granted the provisional measures but that is not the end of the case we still have to prove our case against Myanmar ပြည်ငါချပြလှုပ်ဆောင်မဲ့အချက်တွေကိုချမှတ်ထားပါတယ်ဒါပေမဲ့ဒါကအမှုပြီးသွားတာမဟုတ်သေးပါဘူးလူမျိုးလုံးတပ်ဖြတ်မှုကျူးလွန်ပါတယ်ဆိုပြီးမြန်မာဘက်မှကျွန်တော်တို့ဆွဲထားတဲ့အမှုတွေတက်တည်ပြရအောင်ပါ
ဆိုတော့စုံစမ်းစစ်ဆေးစရာတွေသူတေသနလုပ်စရာတွေတက်တည်ထောက်ထားစုစည်းရာတွေကျွန်တော်တို့အမှုကိုခိုင်မာအောင်တက်တည်ပြဖို့ပြင်ဆင်စရာတွေလည်းအများကြီးရှိပါတယ်ဒါတွေလုပ်နေပါတယ်ကြိုးစားပန်းစားလည်းလုပ်နေပါတယ်ဆိုတော့ဒီမြန်မာဘက်ကရောဘယ်လောက်ထိလိုက်နာဆောင်ရွက်မှုတွေရှိခဲ့ပါလဲခင်ဗျာမြန်မာဘက်ကတော့ဒီ6လတကြိမ်အစည်းအဝေးခန်းစားတင်ဆင်ရမယ်ဆိုတဲ့ပတ်သက်ပြီးတော့ခမတကြိမ်တော့တင်ဆင်နေပြီဖြစ်ပါတယ်ဒုက္ခသည်တွေကိုပြန်လည်လက်ခံဖို့အတွက်ဘင်္ဂလားဒေ့ရှ်နဲ့မြန်မာနှစ်နိုင်ငံသဘောတူညီချက်လည်းရယူထားပါတယ်။ဒါပေမဲ့ပြန်လာတဲ့လူကတော့မရှိတော့ပါပဲ။မြန်မာဘက်ကထိထိရောက်ရောက်လိုက်နာလို့ဆောင်ရွက်မရှိဘူးလို့ဝေဖန်မှုတွေလည်းထွက်နေပါတယ်။ဘူးရကတော့ရှင်းကျင်တဲ့အနေထားရှိပါလိမ့်မယ်။ရှိမှရလိမ့်မယ်။အဲလိုမှလည်းဒီအစိုးရ credibility တက်မှာပေါ့နော်။ဒါသူတို့ရဲ့ဒီကုန်လိခါလေးပြန်တက်လာမှာဖြစ်တဲ့ကြောင့်မို့လို့ဒီရှင်းကျင်မဲ့အနေထားရှိပါလိမ့်မယ်။သို့သော်ဒီကိစ္စမှာကဒီတက်တဲ့အစိုးရနဲ့ကြာပြည်လေဖို့အတွက်ကအင်မတန်ရည်ကြီးပါလိမ့်မယ်။ဘာလို့ဆိုတော့ဒီလက်ရှိအနေအထားအရဟိုပါလေဖူရကူတန်ကတက်ကူကွန်ဆိုလုပ်ဖို့အတွက်ကခက်တယ်ဟာမရှိတဲ့ခါကြတော့ဒီအမှာဒီဟိုဟာအချက်တဲတစ်ခုရှိမှာကျွန်တော်နားလည်ပါတယ်အမှဖြစ်နိုင်ဘူးဆိုတော့တော့ဒါဖူရကကျွန်တော်နားလည်ပြီးပြရတယ်သို့တော့ဟိုဟာနှုတ်ပိတ်မနေဘူးလို့ပါတယ်နော်ဒီဖူရတာဝန်ရှိလူတွေကဒီကိစ္စနဲ့ပတ်သက်ပြီးတော့ငါတို့ရောဒီလိုမျိုးရက်တည်ဖို့လူတွေငါတို့ရောဒါမျိုးတွေဖြစ်ဖို့လူတွေဆိုပြီးတော့ဒီခုနကပြောတဲ့နိုင်ငံရေးတန်လိုက်ချောင်းတော့ကျွန်တော်တို့လို့လို့မရသေးတဲ့ကိစ္စမျိုးအခက်ခဲအများရှိဒါကျွန်တော်အားလုံးနားလည်သို့သောဒါပေမဲ့ဒီအောင်အောင်မရောက်ရအောင်သွားမယ်ဆိုတဲ့ဒီရီမန်းချက်ဒီခိုင်မာတဲ့ရီမန်းချက်တစ်ခုဒီခိုင်မာတဲ့တန်ဖိုးချက်တစ်ခုတော့ကျွန်တော်တို့ဒီပြည်သူတွေကိုနိုင်ငံတကာကိုဒီထိထိရောက်ချပြနိုင်ဖို့လိုတဲ့အချိန်ရောက်နေလို့ထွက်ပါတယ်။အရေးကြီးတာကကိုဝင်ခန့်ရေဒီပြဿနာကအခြေခံဇင်းမြစ်ကိုဖြစ်စင်းဖို့လိုအပ်ပါတယ်။တစ်ချိန်တုန်းကဒီလူဆိုင်ဝိုင်းတစ်ခုဟာသာသာဇာတာဖြစ်ပြီးတော့ညင်းညင်းညံ့ညံ့လက်တွဲပြီးတော့နေထိုင်လာခဲ့ကြပါတယ်။အဲ့ဒီအခြေအနေကိုရအောင်တဖြည်းဖြည်းပြန်သွားမယ်ကိစ္စဖြစ်တယ်လို့ကျွန်တော်ကတော့မြင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျ။ဒီပြဿနာရှိနေတုန်းမှာပဲကျွန်တော်တို့အာကိုဗစ်ကပ်ရောဂါဖြစ်လာတာကကျွန်တော်ဟန်တာတစ်ခုဖြစ်သွားတယ်လို့ဆိုရမှာပေါ့နော်။မှန်ပါတယ်ကိုဗစ်ကပ်ရောဂါကဒီကိစ္စအတွက်သာအဟန်တာမဟုတ်ပါဘူး။တကယ်တော့မြန်မာနိုင်ငံရေးစီးပွားရေးပညာရေးကျန်းမာရေးကိစ္စရအလုံးအတွက်အဟန်တာဖြစ်သွားခဲ့ပါတယ်။တကမ္ဘာလုံးကိုထိခိုက်တယ်ဆိုပေမဲ့မြန်မာနိုင်ငံလိုဆင်းရဲတဲ့နိုင်ငံကပိုပြီးအထိနာတာပေါ့ကိုဗစ်ဟန်။လူမမကျင်းပဖို့ရှိရထွေထွေရေကောက်ပွဲတော်မှာဒီကိုဗစ်ကရောဂါကြောင့်ကျင်းပနိုင်ပါမလားဆိုတဲ့မေးခွန်းတွေမကျင်းပဖို့ကန့်ကွက်တာတွေရှိခဲ့သလိုမဲဆွဲတဲ့အခါမှာပါတီကြီးတချို့ကတန်တားထားတဲ့တမ်းမြင့်ချက်တွေကိုဖောက်ဖျက်ပြီးစီယုံမဲဆွဲခဲ့တဲ့ဆွဲဆွဲချက်တွေအများကြီးပေါ်ထွက်ခဲ့ပါတယ်။ဒီနေ့က NLD ကနေလိုက်ကော်မျိုးပေါ်မှာလူရင်အထောင်နဲ့ချီပြီးတော့မှကျွန်တော်လက်လက်စီယုံတဲ့အထက်မှာဘာထွက်ထွက်လဲဆိုတော့ကျွန်တော်တို့ရှမ်းပြည်နယ်တောင်ပိုင်းကကျွန်တော်တို့ဒီပုဂ္ဂိုလ်တွေအများကြီးကျွန်တော်တွေ့တာရှိပါတယ်။အဲ့တော့ဒီပြည်နယ်ထဲကိုဘယ်ဘယ်ဆက်မင်းတောင်ပိုင်းလို့ပြောလိုက်ရင်ကျွန်တော်ဖေခုံမကဘူးကျွန်တော်အခြားတခြားတော့ဒီဆက်ပြည်နယ်ကနေတောင်ပိုင်းကမြို့တွေကနေဟောကျွန်တော်ဟိုပါလာနိုင်တယ်ဒီကိုဗစ်ကဒီလိုမျိုးဟိုပါတီနိုင်ငံရေးဆွေးနွေးမှုဒီ sense ကျွန်တော်ပြတ်ပွားလာမှာကိုအရာဆိုရင်လေကိုဗစ်ဖြစ်လာတဲ့အခါမှာလဲဒီအနာယပါတီပေါ့နော်အနာယပါတီကနေပြောဒီထောက်မှန်ကူညီတဲ့အစီအစဉ်ကိုဣတိရေကြားထဲမှာဒါလွဲမားပြီးတော့ဒါကအစိုးရရဲ့ထောက်ပံ့ကူညီမှုမဟုတ်ဘဲနဲ့အာဏာပါတီရဲ့ထောက်ပံ့ကူညီမှုဆိုတဲ့ပုံစံမျိုးနဲ့ကျေးဇူးတင်ပြီးတော့ဒီပေါ်မှာပဲမဲထည့်ရမယ်ဆိုတော့အတိမြင်မှအမြင်မှားတွေရှိပါတယ်။အဲ့ဒါမျိုးကိုတိတိကျကျကပြောနေတဲ့သူတွေလည်းရှိတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့အဲ့ဒါမျိုးတွေကတော့သူတို့ကစိန်ခေါ်ချက်ကိုအားသာချက်ဖြစ်အသုံးချသွားတယ်လို့တော့ကျွန်မကတော့မြင်ပါတယ်ရှင့်။ပြည်မအေးဆောင်ချက်မှုအစင်းနှံကြတဲ့မြန်မာနိုင်ငံအခြေအနေသိဆိုးရလိမ့်မယ်လို့ဆိုရင်ဝေဖန်မှုတွေရှိခဲ့ပေမဲ့သင်တောက်တော့မဆိုးခဲ့ပါဘူး။ဒီကိစ္စနဲ့ပတ်သက်ပြီးဒီကိုဗစ်ကရောအကိစ္စကိုနိုင်ငံတော်အတိုင်းအမံပုဂ္ဂိုလ်ဒေါင်းဆန်းစုကြည်ရဲ့ကင်ပယ်မှုကနိုင်ငံတကာချီးကျူးခဲ့ရပါတယ်တော်တော်လေးကောင်းတယ်ဆိုပြီးတော့တော့ဒါဟာရွေးကောက်ပွဲဒေါင်းဆန်းစုကြည်တို့ရဲ့မြို့သားဒီမိုကရေစီဖွေးချုပ်ရွေးကောက်ပွဲနိုင်လာတာဟာလည်းပဲဒီကိုဗစ်ကရောအကင်ပယ်မှုဟာကင်ပယ်နိုင်ခဲ့မှုကအကြောင်းရင်းတရားဖြစ်တယ်လို့စုံစမ်းသူများဆိုကြပါတယ်သူများအခုဒီနောက်နှစ်ပတ်သုံးပတ်အတွင်းမှာတကယ်လိုအပ်မှာတော့ကွာရန်တင်းနေရာတွေပဲနေရာရဲ့နောက်ပြီးကွာရန်တင်းနေရာတွေမှာတော့တည်တည်ကြာကြာပြင်ဆင်မှုတွေရှိရမှာပေါ့အဲ့ဒီဟာကိုကျမရဲ့ဝန်ကြီးဌာနကဥဆောင်ပြီးတော့လုပ်ပါမယ်အဲ့တော့ဟိုပြည်သူတွေဘက်ကလည်းပေါ့နော်တန်းနိုင်သဖြင့်ဝိုင်းဝန်းပြီးတော့ကူညီကြပါသမီးပြောသလိုပေါ့ဌာနဆိုင်ရာပေါ့ဌာနတစ်ခုလည်းမဟုတ်ဘူးကျမရဲ့ဝန်ကြီးဌာနတွေတည်းမဟုတ်ဘူးအုပ်ချုပ်ရေးတွေမဟုတ်ဘူးကျန်တဲ့ဌာနအသီးသီးကလည်းတန်းနိုင်တဲ့ဘက်ကနေပြီးတော့ပူးပေါင်းဆောင်ရွက်ဖို့အဲ့ဒါလည်းဟိုစီစဉ်လိုက်ပါမယ်အဲ့တော့အဲ့ဒါအရေးကြီးဆုံးပဲဒီကိုဗစ်ကတော့ဒီကွာလုံးနဲ့ဆိုင်နေပြဿနာပေါ့နော်ဒါပေမဲ့မြန်မာနိုင်ငံမှာတော့စီးရေးပြိပကတွေကြောင်းအိုးဆုံခွာထွက်ပြေးအိုးရင်ဆုံခွာထွက်ပြေးရသူတွေအတွက်ပို့ပြီးတော့စိုးရင်စရာဖြစ်ခဲ့ရတာပါဆိုတော့ဒီပြိပကတွေကလည်း2020ထဲမှာပို့ပြီးတော့ပြင်းထန်လာတယ်လို့ဆိုရင်ရနိုင်ပါလားခင်ဗျာ2020အစောပိုင်းမှာပို့ပြီးပြင်းထန်ခဲ့ပါတယ်အထူးသဖြင့် AA နဲ့တက်မတော်အကြမ်းမှာပြိပကအသိကိုစူးစူးဝါးဝါးဖြစ်ခဲ့ပါတယ်
2020 February မှာဆိုရင်မြန်မာတပ်မတော်ဟာရခိုင်မြောက်ပိုင်းကမြို့နယ်တချို့မှာ internet ကိုပိတ်လိုက်ပြီးတော့တိရတာမကဘူးဒါရေဒါစနစ်မော်တွေစစ်လေရင်တွေပါသုံးပြီးပြင်းထန်ထူးဆစ်ဆင်းခဲ့ပါတယ်တိုက်ပွဲတွေပြင်းထန်လာတဲ့အများအရသာတွေထိခိုက်ပျက်ဆုံးရမှုတန်တရားကြောင့်နှစ်ဖက်ဖမ်းဆီးစစ်ဆေးမှုတွေရွာလုံးကျွတ်မိထူခံရမှုတွေအပြင်အိုးအိမ်ဆုံးထွက်ပြေးရတဲ့ဒုက္ခတွေလည်းအဆင်ပြေများပြခဲ့ပါတယ်နောက်ဆုံးစည်ရင်ရဆိုရင်ရခိုင်မှာဒီကိစ္စကြောင့်ဆီးပြေးချောင်ဒုက္ခတွေနှစ်သိန်းလောက်တောင်ရှိခဲ့တယ်လို့သိရပါတယ်ကိုဟန်အော်တရင်ကမသိနိုင်တော့ကျွန်တော်ဘယ်တော့မှပြောလို့မရဘူးလေဘယ်လိုမှတို့ပြောလို့မရဖတ်လို့လည်းမရဒီကားတည်းရေးနေတယ်မရဘူးနော်အဲ့ဒါခက်ခဲများရှိပါတည်းမရှိရတော့ကျွန်တော်တို့တော့ပို့ပြီးတော့ဘယ်လိုပြောမစိုးရင်စရာပဲပေါ့နော်ဒါဖြစ်နေပဲအချင်းချင်းဆက်ပြီးဖုန်းလိုက်ပြရတယ်လေခုအစိုးရတက်လက်တဲ့မှာကျွန်တော်ပြောချင်တာတကူပါလဲဆိုတော့အာဘယ်လိုပြောမလဲနေရာဒေတာအကုန်လုံးရောညင်းညင်းချင်းချင်းနဲ့ဖြစ်အောင်လုပ်ပေးစေချင်ပါတယ်ခင်ဗျာပြီးလို့ရှိရင်ကိုရကိုရကိုစားကြည့်ပေါ့အာဘလိုပဲကိုယ့်ရဲ့မိမိရိုးရအလုတ်ကန်ရောအလုတ်ကန်ဆက်တော့ပြီးတော့ညီညီချင်းချင်းနေရှင်ပါလေခင်ဗျအဲ့လည်းလဲအဲ့ဒါလေးပဲလုပ်ပေးစေရှင်ပါခင်ဗျဒီတက်တက်မတော်အနေနဲ့ရောဒီအစိုးရအနေနဲ့ပါပေါ့နော်ဒီတက်ဒီရခိုင်တက်တော်အနေနဲ့ရောဒီအကောင်းဆုံးဒီအဓိကဒီရခိုင်လူထုတွေရဲ့အဓိကဒီလိုအပ်ချက်အပိုင်းတွေကိုအကောင်းဆုံးနှိမ့်နိုင်ပြီးတော့ဟိုဟာသူတို့လေးတွေကိုအမြန်ဆုံးသူတို့နေရာကိုသူတို့ပြန်ရောက်အောင်လုံလုံခြုံခြုံနဲ့ဟိုဟာပြန်ရောက်နိုင်အောင်တော့အမြန်ဆုံးနေနေပေးဖို့မိတ္တရဲ့ကတောင်းဆိုချင်ပါတယ်။အေအေနဲ့တိုက်ပွဲတွေပြင်းထန်လာတဲ့ကိစ္စကတခြားတိုင်းရင်းသားလက်နက်ကင်တွေပေါ်မှာဘလို့ရိုက်ခတ်မှုတွေရှိလဲခင်ဗျာ။ဥပမာတနည်းအားဖြင့်ပြောရရင်တော့ဒီတိုက်ပွဲတွေမှာတခြားတိုင်းရင်းသားလက်နက်ကင်တွေပါဝင်ပတ်သက်မှုရှိခဲ့ပါသလား။ဟုတ်ကဲ့ရိုက်ခတ်မှုတွေရှိခဲ့တယ်လို့ပြောမှာပါ။အထူးသဖြင့်မြောက်ပိုင်းမဟာမိတ်အဖွဲ့လို့ခေါ်တဲ့ KIA, TNLA, နောက် MNDA ခေါ်တဲ့ Group Gun, နောက် AA ဒီ၄ဘက်ဖွဲ့စည်းထားတဲ့အဖွဲ့ရဲ့နောက်တစ်ခါ UWSA ဝတ်တဖွဲ့ဥဆောင်တဲ့ FPNCC ဆိုတာရှိပါတယ်အစီအရော Federal Political Negotiation and Consultative Committee လို့ခေါ်ပါတယ်သူတို့ဟာ AA နဲ့ CA နိုင်ငံရေးမဟာမိတ်တွေဖြစ်ပါတယ် AA ဘက်မှာတက်မတော်ရဲ့ထိုးစစ်ပြင်းထန်လာရင်သူတို့ဘက်ကလှုပ်ရှားဖိအားပေးတာတွေရှိခဲ့တယ်လို့သူတို့ကိုညီညာရေးဆွေးနွေးဖို့အစိုးရဘက်ကတက်မတော်ဘက်ကဖိတ်ခေါ်တဲ့ဟာမှာလည်းပဲ AA ကိုမခေါ်တဲ့အတွက်သူတို့လည်းမခံပဲပယ်ချခဲ့တာတွေရှိပါခင်ဗျာဒီညမှာတခုပြောချင်တာကအဲဒီလေးဖွဲ့ပါတဲ့မြောက်ပိုင်းမဟာမိတ်အဖွဲ့တဲ့ USA ဝတ်တဖွဲ့ဥဆောင်တဲ့ခုနှစ်ဖွဲ့ပါတဲ့ FPNCC ဟာစီးရင်မဟာမိတ်အဆင့်နံကနိုင်ငံရေးမဟာမိတ်သဘောပူဆောင်ပါတယ်ပြီးတော့တရုတ်ရဲ့နိုင်ငံရေးအရာကြိုးကင်မှုအတိုင်းလိုက်ပါဆောင်ရွက်တယ်လို့သုံးသပ်ခံရတဲ့ဆိုတဲ့အချက်ပဲဖြစ်ပါတယ်ပြည်တွင်းသဘုံတွေကိုအပြတ်သတ်မချေမှုန့်နိုင်တာဟာသူတို့ရဲ့နောက်ွယ်မှာပြပအင်အားကြီးတွေရှိနေလို့ဖြစ်တယ်လို့ဘူဂျုံမူကြီးမင်းအောင်လိုင်းကိုတိုင်ရုရှားရုပ်မြင်သံကြားနဲ့အင်တာဗျူးလုပ်တဲ့အခါပြောကြားခဲ့တာကိုကိုရင်ခံမှတ်မိပါတယ်ခင်ဗျာ။ကျမ်းပဲတောင်းကြောက်သူဘာကြောင့်ပေါ်လာ With regard to terrorism we must begin by defining what terrorism is. It doesn't only involve armed groups that create chaos, kill people or engage in illegal trade. Each terrorist group has support from a country defending its interests and maybe not even one country.Terrorists need money to buy weapons, territory to deploy military bases, so it's obvious that someone is helping them. AAC ကိုတရုတ်ကပေးတဲ့ဒီစစ်လက်နက်ပစ္စည်းတွေဆိုပြီးတော့အိန္ဒိယဘက်ကဖော်ထုတ်တင်ပြပြီးတဲ့မရှိမနှောက်မှာပဲသူကဒီလိုပြောခဲ့တာပေါ့နော်။ဆိုတော့အခုတစ်ဆက်တည်းမှာပဲရွေးကောက်ပွဲကိစ္စကိုလည်းပြောအောင်ပါ။ဒီ2000ဒါ2020အတွင်းအရေးကြီးဆုံးကိစ္စဖြစ်မယ်လို့ထင်ပါတယ်။ကျွန်တော်တို့ကအချိန်တော့ဆက်ဆိုးရခဲ့မှာနေခဲ့ရတာဟိုဒီဒီမိုကရေစီစနစ်မှာဟိုတိုင်းပြည်ကောင်းအောင်လုပ်နိုင်တဲ့အနေအထားမျိုးတွေဒီဒီဟိုဟိုတို့လုပ်နိုင်မလို့ထင်လို့ပေါ့နော်တို့ပါတီကိုမဲပေးခဲ့တာဟုတ်ပါဘူးမမျိုးလေးဒီ2008အခြေခံဥပဒေအရမှသိများများစွာစွာသိမပါနိုင်ဘူးအခုဒီဒီတိုင်းရင်းသားတွေရဲ့ခွင့်ရည်တွေကတော်တော်ဆုံးဆုံးမှုပဲဟုတ်2015ကလည်းပေးပူပါတယ်ဒါပေမဲ့9နှစ်အတွင်းမှာတော့အားအကျဉ်းနဲ့မှုကတော့တိတ်မရှိဘူးပေါ့ဒါပေမဲ့သူ့ကိုပဲဆက်ပေးခဲ့ပါတယ်အခုကတော့လေအဲ့ဆိုအမြန်လင်းချက်တော့ရှိတာပေါ့ဒီရွေးကောက်ပွဲဟာတကယ်တော့2020အတွင်းမှာသာမကမြန်မာနိုင်ငံရှိခီးအတွက်ပါအင်မတန်အရေးကြီးတဲ့သမိုင်းဝင်ဖြစ်ရည်တစ်ခုဖြစ်ပါတယ်မကျင်းပါဘူးကံကွယ်မှုတွေမဲဆွယ်ခြင်းနောက်ပြီးတော့မဲပေးပြီးမမျှတမှုမသမာမှုတွေရှိခဲ့ရဆွဲဆွဆွဲချက်တွေကဆွဆွဲချက်တွေထောက်ပြတိုင်တန်းမှုတွေအများကြီးရှိခဲ့ပေမဲ့မြန်မာပြည်သူတွေကတော့နိုင်ငံတကာအစိုင်းအဝိုင်းကပါနောက်ဆုံးမှာလက်ခံအတည်ပြုခဲ့ရတဲ့ရွေးကောက်ပွဲဖြစ်ပါတယ်အမြတ်တမှုတွေနဲ့ပတ်သက်ပြီးရွေးကောက်ပွဲကမရှင်နဲ့အစိုးရတို့အပေါ်မှာဝေဖန်ပြောဆိုခဲ့တဲ့တက်မတော်ကော်မတီဦးစီးချုပ်ကလည်းရွေးကောက်ပွဲရလဒ်ကိုလက်ခံမယ်လို့ပြောကြားလိုက်တဲ့အတွက်ဒ
အဓိကတိုက်ခိုက်ဖြစ်တဲ့ပြည်ထောင်စုတပ်ခိုင်ခုံရေးပါတီကဘယ်လိုပင်ဆက်လက်ကန့်ကွက်နေပေမဲ့ပြန်လည်ကျင်းပနိုင်မဲ့အဖြစ်မျိုးတော့ရလာနိုင်ကြမရှိတော့ပါဘူးခင်ဗျာကျွန်တော်တို့ပြည်သူ့ဆန္ဒနဲ့ချုပ်ပေါ်လာတဲ့ရတဲ့လက်ခံဒါတော့ဒီလိုမှငင်းပယ်လို့မရလက်ခံနောက်နိုင်ငံသူနိုင်ငံသားတွေရဲ့ခံစားနေရတဲ့တော့ကဒါတွေကိုဘလို့ဖြေသိမှုတွေနေစဉ်းစားပြီးတော့လှုပ်ဆောင်မှုတွေပါလေဒါတွေကျွန်တော်တို့အတွက်အင်မတန်အရေးကြီးတဲ့အချက်ပါဒါမဲ့လေဟိုလုံချုံရေးအကြောင်းပြချက်နဲ့ပေါ့နော်ဒီရွေးကောက်ပွဲမကျင်းပခဲ့တဲ့မဲဆန္ဒတချို့ကတော့ဒီမပြေလည်သေးဘူးလို့ပြောလို့ရပါပေါ့နော်ဟုတ်ကဲ့အဲ့ဒီအချိန်မှာ level ဒီ AA ကအဲ့ရွေးကောက်ပွဲမကျင်းပဖြစ်ခဲ့တဲ့နေတချို့မှာရွေးကောက်ပွဲပြန်လည်ကျင်းပဖို့တောင်းဆိုလိုက်တော့တမတော်ကဒါကိုထောက်ခံပါတယ်ဒီဟာအင်မတန်ထူးဆန်းတဲ့သတင်းတစ်ပုဒ်ဖြစ်ခဲ့ပြီးတော့ဆရာပါပါသတင်းကောက်တစ်ပုဒ်ဖြစ်တယ်လို့လည်းပြောရပါလိမ့်မယ်ဒီနေ့ဖို့အဲ့ပြီးတော့တက်မတော်နဲ့အေအေတို့ဟာတိုက်ပွဲတွေရပ်ပစ်လိုက်ကြတာငင်းငင်းရေးမရှိလို့ဆိုတဲ့အကြောင်းပြချက်ဟာအတိတ်ပဲကင်းမဲ့သွားပါတယ်အခုနောက်ဆုံး46ကြိမ်မြောက်ရခိုင်ပြည်နယ်နေ့မှာတော့တက်မနိုင်ငံတော်သမ္မတဦးဝင်းမြင့်ကလုံခြုံရေးအခြေအနေကြောင့်ရွေးကောက်ပွဲမကျင်းပခဲ့တဲ့ရခိုင်ပြည်နယ်ကဒေသတွေမှာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲအမြန်ဆုံးကျင်းပနိုင်တဲ့အခြေအနေရောက်အောင်လူပုဂ္ဂိုလ်တွေအဖွဲ့အစည်းတွေအားလုံးကဝိုင်းဝန်းကူညီဆောင်ရွက်ကြဖို့ပြောကြားလိုက်ပါပြီဆိုတော့ NLD အနေနဲ့သူတို့ရှုံနေမဲ့ထင်လို့ဒီဒေသတွေမှာရွေးကောက်ပွဲမကျင်းပခဲ့တာဆိုရဲဆွဆွချက်လဲပြက်ပြက်သွားခဲ့ပြီလို့ပြောရပါလိမ့်မယ်ကိုမန်းရွေးကောက်ပွဲပြန်ကျင်းပဖို့ကိစ္စမှာပေါ့နော်ဒီဂျပန်ကဒီအထူးတန်တမန်ဒီမစ္စတာဆာဆာကာဝါကလာပြီးတော့ညှိနှိုင်းပေးခဲ့တာပေါ့အဲ့ဒါကဟိုအခုကျွန်တော်ဘလောက်ချိန်နေထိရောက်နေပြီလဲဆိုတာပြောလို့ရမယ်ဟုတ်ပါပထမတစ်ချက်ကတော့ဒီဂျပန်ဟာဒီအရေးမှာစစ်စစ်ပြဖို့အသင့်တော်ဆုံးနိုင်ငံဖြစ်တယ်ဆိုတဲ့အချက်ကိုပြောလို့ပါတယ်အိန္ဒိယနိုင်ငံကြီးတွေဖြစ်ကြတဲ့တရုတ်တို့အိန္ဒိယတို့ကြည့်ရင်တရုတ်ကအေးအေးနောက်ကရှိနေတယ်ဆိုဆွေရဲ့ခဏရတယ်လို့အိန္ဒိယကလည်းမြန်မာစစ်တပ်နဲ့မကင်းပါဘူးဒါကြောင့်ဂျပန်ဒီသာလျင်ဒီအရေးမှာဂျာဝင်စစ်စစ်ပြဖို့အသင့်တော်ဆုံးနိုင်ငံဖြစ်တယ်ဆိုတဲ့အချက်ပါပဲဒုတိယတစ်ချက်ကတော့အချိန်ခါပါပဲသူတို့ပြောရင်နှစ်ဖက်လုံးကအပြစ်ခတ်ရဆဲခြင်းတဲ့သဘောကိုပြသလာကြတဲ့အတွက်ဒီချိန်မှာဂျာဝင်စစ်စပ်ပြဖို့အတွက်လည်းအင်မတန်စဉ်လျော်တဲ့အခွင့်အခါဖြစ်နေပါတယ်။ဒီအချက်ကြောင့်ဂျပန်ဝင်လာတာဟာမှန်တယ်လို့ပြောပါလိမ့်မယ်။ဂျပန်အထူးသံဖြစ်တဲ့မစ္စတာဆာဇာကာဝါကတော့ရခိုင်ဒေသကိုသွားဦးလေ့လာခဲ့ပြီးဒီမဲဆန္ဒနယ်ပြည်မှာရွေးကောက်ပွဲကျင်းပပြဖို့ဒေါအောင်ဆန်းစုကြည်ကိုတိုက်တွန်းခဲ့ပါတယ်။အေအေနဲ့တက်မတော်တို့အကြအပြစ်ခတ်ရဆဲနိုင်မဲ့အခြေအနေအခင်းကျင်းတွေကိုသူတို့အားပေးသွားမယ်။အပြစ်ခတ်ရဆဲကြတာနဲ့တပြိုင်နက်စီဝါတို့ဒါဆန္ဒမှုအထောက်ပံ့တွေထောက်ပံ့မယ်စီပီကန်စာတင်ကြောင့်တွေတိဆောက်ပေးမယ်ဒါတွေဟာငင်းငန်းရေးအစည်းအဝေးတွေပဲဖြစ်တယ်လို့လည်းပဲအဲ့မစ္စတာဆာဇာကာဝါပြောတဲ့အကြောင်းဂျပန်နိုင်ငံထုတ်နီကီအရှာမှာရေးထားတာဖတ်ရပါတယ်ကိုရင်းဟန်私の勤めたことは選挙をရွေးကောက်ပွဲကျင်းပနိုင်ဖို့ဟာဆိုရင်နှစ်ဦးနှစ်ဖက်အဖွဲ့အစည်းနှစ်ခုလုံးကနေပြီးတော့အပြည့်အခက်ရက်စဲဖို့လိုအပ်ပါမယ်အဲ့ဒီလိုမလုပ်ဘူးဆိုရင်တော့ရွေးကောက်ပွဲပြုလုပ်ဖို့မဖြစ်နိုင်တာကြောင့်နှစ်ဦးနှစ်ဖက်သဘောတူဆောင်ရွက်ပေးဖို့ကိုကျွန်တော်အနေနဲ့နှစ်ဖက်စလုံးကိုမြစ်တာရက်ခံခဲ့ပါတယ်။အဲ့ဒါကြောင့်မို့လို့လဲဒီအဖွဲ့နှစ်ဖွဲ့စလုံးက statement နှစ်ဆောင်ထုတ်ပြန်ခဲ့ပြီလို့ကျွန်တော်ထင်ပါတယ်။အခုလက်ရှိဆိုရင်မြန်မာတပ်မတော်နဲ့ရခိုင်တပ်မတော်ကြားထဲမှာဆိုရင်လဲဆက်ဆက်ဆွေးနွေးတဲ့အခါမှာအသေးစိတ်ဆက်လက်ဆွေးနွေးသွားဖို့ရှိမယ်လို့ကျွန်တော်ထင်ပါတယ်။ Okay ပါ Uncle ဆိုတော့ဒီငင်းငင်းအတွက်တော့လာလာကောင်းတယ်လို့ခုလက်ရှိမှာတော့ပြောရပါဘောနော်။ဒီဆိုရဘက်ကလည်းဒုတိယတက်တန်းမှာအမျိုးသားဒီပြန်လဲတင့်မြတ်ရေးအစိုးရဖွဲ့မယ်အစိုးရဖွဲ့မယ်လို့ပြောထားတာဆိုတော့လေဒီ NLD ကအမျိုးသားပြန်လဲတင့်မြတ်ရေးအစိုးရဖွဲ့မယ်လို့ပြောထားတာမူအဖြစ်ပြောထားတာပဲရှိပါသေးတယ်အစိစိတ်ဘယ်လိုလုပ်မယ်ဆိုတာတိုင်းရင်းသားတွေဘက်ကစောင့်ဆိုင်မျှော်လင့်နေရဆဲပါနောက်ဒါဟာရွေးကောက်ပွဲပြီးခါစားမှာရွေးကောက်ပွဲနိုင်တဲ့ပါတီတွေကပြောရုပ်ပြောစဉ်နိုင်ငံတကာမှာလည်းပြောရုပ်ပြောစဉ်ရှိရကိစ္စတရားဖြစ်ပါတယ်ဒါပေမဲ့လည်းအခုလောလောဆယ်မှာတော့အလေးနဲ့အကောင့်ထဲပေါ်လာနိုင်တယ်လို့မျှော်လင့်ရမယ့်အခြေအနေကောင်းနေတော့ရှိနေပါတယ်။ပထမသက်တမ်းအတွင်းမျှော်လင့်ကက်သလော့မအောင်မြင်ခဲ့ဘူးပြောထားတာတွေကိုအကောင့်ထဲမပေါ်နိုင်ခဲ့ဘူးအခုအခါမှာတက်မတော်နဲ့အေအေတို့ကစစ်တိုက်တာကိုရက်ပြီးဆွေးနွေးဖြည့်ဆည်းဖို့ဆန္ဒအရေးပြသလာကြတာကိုကြည့်ရင်အ
NLD အစိုးရတွေလည်းဒီအချိန်မှာပြည်내သင်းမြေကိုအထောက်လူဆောင်ဖို့အခွင့်အရာကောင်းဖြစ်ပါတယ်။ဒီလိုမှမလုပ်ဆောင်နိုင်ဘူးဆိုရင်တော့တက်မတော်ကတစ်ဖက်သက်အမှတ်ယူလို့ဆောင်သွားလိမ့်မလားဆိုတာလဲ NLD ကတွက်လိုက်မယ်လို့ထင်ပါတယ်။အခြားတစ်ဖက်မှာလည်းပဲပင်လုံစည်းဝဲတွေကို2020အလွန်မှာဆက်လက်ကျင်းပနိုင်ဖို့အတွက်ပြီးခဲ့တဲ့ဒီငញ្ញန်ရေးဆွေးနွေးပွဲမှာလမ်းကြောင်းထားပြီးလည်းဖြစ်ပါတယ်။ဒါဖြစ်နေတာကတော့ဒါလည်းဆိုရှိတာကျွန်တော်ကအခုငញ្ញန်ရေးကအများကြီးအရေးကြီးတယ်။ငញ្ញန်ရေးအများကြီးဆိုရှိတယ်။ဒါတွေဆက်လက်ဒီမိုကရေစီဒီနိုင်ငံအမျိုးပေါ်ထွန်းလာတာ။အဲဒါကိုကျွန်တော်ကအခုလိုဒီလမ်းကြောင်းပေါ်လာတဲ့အနေစားပြီးမှဒီဆက်ရီဆက်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာအောင်စစ်တမတော်တော်ရရှိတာ။ဒါကြောင့်ဒါဒီနေ့အခုမစ္စတာဆက်ဆက်ကောဘကခုတည်င်းထုတ်ပြန်ပြီးတဲ့နောက်မှာတော့အဲ AULA ရဲ့သဘောထားထုတ်ပြန်ချက်နိုင်ပိုင်းတွေမှာမြမတက်မတော်ကအဲအဲ့ဒီသဘောထားထုတ်ပြန်ချက်ကိုတုံ့ပြန်တဲ့သဘောတူညီချက်သဖြင့်ပေါ်ပေါက်လာတဲ့နောက်မှာတော့အမှန်တကယ်တိုက်ပွဲတွေရက်သွားတဲ့အနေအထားတွေကိုကြုံရတယ်ဆိုတော့ခြေကငင်းဆိုင်ဆွေးနွေးပွဲခေါ်ရဲသွားတယ်ဆွေးနွေးကြတယ်အဆင်မပြေဘူးဆိုတာနဲ့စရင်အဲ့ဒီ statement တစ်စောင်းနောက်ကနောက်တစ်စောင်းလိုက်ပြီးတော့ဒီလက်တွေ့ပဂတိမြေပြင်အနေထားဟာဟိုမြင်းမြင်းအဖြစ်ငင်းချမ်းတဲ့အနေထားကိုအချိန်တော်အတွင်းမှာဖြစ်ပေါ်တိုးတက်ခဲ့တယ်ဆိုတာတော့အဲကောင်းတဲ့လက္ခဏာဖြစ်ပါတယ်ရာဇမကသေးပါဘူးဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအမျိုးသားပြည်နယ်ရင်ရစေရေးနဲ့ငင်းချမ်းရေးအတွက်ကျေးဇူးပြုတယ်။လမ်းပြတဲ့လမ်းအဆင့်ပြီးတဲ့ဆင့်ပေါ်ဆောင်နိုင်မဲ့အဆင့်လိုက်အစီအစဉ်တစ်ခုကိုရယူနိုင်တဲ့အနေအထားကိုရောက်ရှိခဲ့ပြီဖြစ်ပါတယ်။အဖွဲ့ကြီးဘုံပြင်ဆင်အလားအလာကိုကျွန်တော်ဟောကိန်းထုတ်ရင်းနဲ့အာ2020ဒီသုံးသက်ချက်ကလေးကိုညီကုန်းချုပ်လိုက်ရအောင်လားကိန်း။ဟုတ်ကဲ့။ဟောကိန်းထုတ်ရမယ်ဆိုရင်တော့ဒီဖွဲ့စည်းပုံပြင်ဆင်ရေးမှာအရေးကြီးဆုံးအချက်နှစ်ချက်ရှိတယ်လို့ကျွန်တော်ထင်ပါတယ်။ပထမတစ်ချက်ကစစ်တော်မှာတက်မတော်ကအမှတ်25ခန်းလုံးယူထားပြီးအရေးကြီးတဲ့ဝန်ကြီးဌာနတွေကိုခန့်အပ်ထိန်းချုပ်ထားတဲ့ကိစ္စဆိုဒီကိစ္စကနံပါတ်1အချက်ဒုတိယတစ်ချက်ကတော့ပြည်နယ်မှာပြည်နယ်တွေမှာဝန်ကြီးချုပ်ခန့်အပ်တာကိုရွေးကောက်ပွဲနိုင်တဲ့ပါတီတွေရဲ့ရွေးချယ်တဲ့လူကိုမခန့်အပ်ဘဲဒီနိုင်ငံတော်သမ္မတကသူလိုချင်တဲ့လူတွေကိုအစိုးရ NLD အစိုးရသဘောကျတဲ့လူကိုခန့်အပ်နေတဲ့ကိစ္စဒီနှစ်ခုဟာသိအရေးကြီးတဲ့ကိစ္စပါဝင်ဝင်လင်းပြောရင်ဒီကိစ္စနှစ်ခုလုံးကိုပြင်ဆင်နိုင်ကြီးမရှိသေးပါဘူးကျွန်တော်ရဲ့အမြင်ပြောရင်တော့ဆိုတော့ပြည်ထောင်စုပြိုကွဲနိုင်စရာအကြောင်းလုံးဝမရှိတော့ဘူးလို့တက်မတော်ကအခိုင်အမာမယုံကြည်သေးသမျှယုံကြည်ရပါပြီလို့သူတို့ကမပြောသေးသမျှစစ်တပ်ဟာနိုင်ငံရေးကနောက်ဆုံးနေမယ်လို့မထင်ပါဘူးအလားတူစွာပဲပြည်내ဝန်ကြီးချုပ်တိုင်းရင်းသားတွေပါတီကခန့်ရမယ်ရွေးချယ်ခန့်အပ်တာကိုလက်ခံရမယ်ဆိုတဲ့ကိစ္စနဲ့ပတ်သက်လို့လည်းစစ်တပ်ကနိုင်ငံရေးမှာဖွံ့ဖြိုးနေတဲ့အတွက်စစ်တပ်အလို့ကြဖြစ်သွားနိုင်တယ်ဒါကိုအကြောင်းပြပြီးတော့ NLD ဘက်ကလည်းပဲတိုင်းရင်းသားပါတီတွေကရွေးချယ်တဲ့လူကိုဝန်ကြီးချုပ်ခန့်အပ်ပေးဖို့အတွက်ဆိုင်းငံ့လဲမှုထင်ပါတယ်ဆိုတော့ကိုရင်းခိုင်ရဲ့ညီကုန်းချုပ်ပြောရရင်တော့2020ပြည်နှစ်အစောပိုင်းမြန်မာနိုင်ငံရေးအလားအလာဆိုးရွားပြီးလမ်းပိတ်နေလို့ရှိခဲ့ပြီးမဲ့ကုံဆုံးရင်းနီကလာရတဲ့အများအလားအလာကောင်းအတွက်လမ်းစာတချို့တွေ့လာရပြီလို့ဆိုရမှာဖြစ်ပါတယ်โอเคว่างเกอခုတော့ချိန်ပေးပြီးတော့ဆွေးနွေးပြတာကျေးဇူးတင်ပါတယ်ကျွန်တော်ရှူစားနားဆင်ခဲ့ကြရတဲ့ပြည်သက်တွေဒီသောတာရှင်တွေအားလုံးကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်နှစ်သစ်မှာလူရင်ဆန္ဒပြပွားကြပါစေငြိမ်းချမ်းပျော်ရွှင်ကြပါစေခင်ဗျာview ATV တင်လို့အစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့ view ATV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးနောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးပါရစေ။ View ATV တင်လို့အစီအစဉ်ကိုကြီးကြပ်ခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ။ကျမခင်ဗျာထွေးပါရှင်။